ဒီနေ့မှာတော့ချစ်ကလေးတို့ကိုကြက်တုံချူနဲ့ပတ်သက်တဲ့ကောင်းကျိုးဆိုးကျိုးနဲ့ဆေးဖက်ဝင်ပုံတွေကိုရှင်းပြပေးမယ်နော်ကြက်တုံချူဟာဟင်းခက်အမခွေးကြိုင်တစ်ခုတည်းမကပဲရှေးခင်ကလေးကဆေးဖက်ဝင်ပစ္စည်းဖြစ်အသုံးပြုလာခဲ့ကြတာပါကြက်တုံချူရဲ့ကောင်းကျိုးနဲ့ဆိုးကျိုးတွေကဘာတွေဖြစ်မလဲကြက်တုံချူမှာအာဟာရဓာတ်တွေကျွဲဝရုံတင်မကပဲအဓိကဆေးဖက်ဝင်စေတဲ့ဒီဆိုတဲ့ကြက်ပေါင်းပါဝင်ပါတယ်နှလုံးကျန်းမာရေးနဲ့ပတ်သက်လို့သွေးတွင်းကိုလက်စတရောကိုရှော့ချပေးပြီးသွေးကြောပိတ်ဆို့မှုကိုကာဝယ်ပေးပါတယ်သွေးပေါင်ချိန်ကိုထိန်းညှိပေးနိုင်တဲ့စွမ်းတတိရှိတာကြောင့်သွေးတိုးချက်စေပါတယ်ကိုခန့်အားမြင့်တင်ပေးပြီးတော့တုပ်ကွေးနဲ့အေးမိနာစေခြင်းကိုကာဝယ်ပေးပြီးခြားနာမှုကိုမြင်မြန်သက်သာစေပါတယ်ဘိုးသက်အာနီတင်ရှိတာကြောင့်ဘက်တီးရီးယားဗိုင်းရပ်စ်နဲ့မူယောဂါတွေကိုတိုက်ဖြတ်နိုင်တဲ့တဘာဝပလိစီတော်ဆေးတစ်မျိုးဖြစ်ပါတယ်နောက်တစ်ခုကင်ဆာကာဝယ်ခြင်းပါအထူးဖြင့်အစာအိမ်နဲ့ဦးမကြီးကင်ဆာဖြစ်ပွားမှုကိုရှော့ချပေးနိုင်ကြောင်းကိုလေ့လာမှုအချို့အရာသိရပါတယ်ဘယ်သူတွေစားသုံးတဲ့လဲသွေးတိုးယောဂရှိသူများနှလုံးနဲ့သွေးကြောဆိုင်ရာပြဿနာရှိသူများကိုယ်ခံအားနေပြီးခန်းခန်းဖြားတတ်သူများအစာချေစနစ်ကောင်းမွန်လိုသူများဘယ်သူတွေရှောင်တဲ့လဲဘေးထွက်ဆိုးကျိုးတွေကဘာတွေဖြစ်မလဲကြက်တုံချူကောင်းကျိုးများပေမဲ့အောက်ပါလူစုတွေအတွက်တတိထားဖို့လိုအပ်ပါတယ်ခွေးစိတ်ကူးတမှုခံယူမဲ့သူတွေအနေနဲ့ကတော့ကြက်တုံချူဟာသွေးကြေးစေတဲ့အာနီတင်ရှိလို့ခွေးစိတ်မှုမပြုလုပ်ခင်အနည်းဆုံးနှစ်ပတ်အလိုမှာကြိုတင်ရှောင်ကျဉ်ရပါမယ်ဖွန်ခရိကဲတို့သွေးကြေးစေးတောင်းနေရသူတွေအနေနဲ့ဆရာဝန်နဲ့တိုင်ပင်ပြီးမှစားတင်ပါတယ်အစာအိမ်ယောဂရှိသူများအစာအိမ်နာရှိသူတွေအစိမ်းစားရင်ဘိုက်အောင်တာရင်ပူတာတွေဖြစ်တတ်ပါတယ်ဒီနဲ့ကြောက်ကပ်ပိတနာရှိသူများအတွက်လုံငကျွန်းစားသုံးခြင်းကစေဝါချို့ရဲ့အာနီတင်ကိုပြောင်းလဲစေနိုင်ပါတယ်ဆေးဖက်ဝင်အောင်ဘယ်လိုစားမလဲကြက်တုံချူရဲ့အာနီတင်ကိုအပြည့်အဝရှိဖို့အောက်ပါအတိုင်းစားသုံးနိုင်ပါတယ်အစိမ်းစားခြင်းထိတ်ကြီးဓာတ်ဟာအပူနဲ့တွေ့ရင်ပျက်စီးလွယ်လို့အစိမ်းစားတာအကောင်းဆုံးပါတနေ့ကိုတည်းဒို့မဟုတ်နဲ့စားတင်ပါတယ်ကြက်တုံချူကိုလိချက်ဒါမှမဟုတ်ထောင်းပြီးနောက်10မိနစ်ခန့်ဒီအတိုင်းထားလိုက်ပါအဲ့ဒီအချိန်မှာဆေးဖက်ဝင်ထိတ်ကြီးဒတ်ကအမြင့်ဆုံးဖြစ်လာတာပါပြားရည်နဲ့ဆက်စားခြင်းအစာအိမ်မထိခိုက်အောင်နဲ့ကိုခန့်အားပိုကောင်းအောင်ပြားရည်နဲ့စိမ်ပြီးစားသုံးနိုင်ပါတယ်ကြက်တုံချူရဲ့အားနည်းချက်တွေကြောမရှိဘူးလားဆိုတော့ကြက်တုံချူမှာလည်းအားနည်းချက်ရှိပါတယ်ခဏဆိုခြင်းခံရင်းနဲ့ကိုယ်နဲ့ကိုပြင်းစေပါတယ်အလုံးအကျွန်းစားမိရင်အစာအိမ်အမရှိပါကိုထိခိုက်စေနိုင်ပါတယ်မချက်အနေနဲ့မိသည့်ဘာဝဆေးကိုမဆိုအလုံးအကျွန်းစားသုံးခြင်းထက်မိမိခန္ဓာကိုအနေထားတင်းများစွာစားသုံးခြင်းကသာအကောင်းဆုံးဖြစ်ပါတယ်ချစ်ကလေးတို့အတွက်အကျိုးရှိတယ်ဆိုရင်လိုင်းနဲ့ကွန်မန့်လုပ်ပြီးတခြားသူတွေရောအကျိုးရှိအောင်မျှဝေပေးသွားပါအောင်နော်ကြက်တုံနီရဲ့အကြောင်းအရာဗီဒီယိုမှာပြန်ဆောင်ကြပါမယ်နော်ချစ်ကလေးတို့